Tiger Black ကိုမိတ်ဆက်ပေးတဲ့အခမ်းအနားလေးပေါ့နော်ကျွန်တော်တို့ဒီ Tiger အနေနဲ့ဆိုလို့ရှိရင် Tiger ဆိုတဲ့ brand ရဲ့အောက်မှာဆိုလို့ရှိရင်ပေါ့နော်ဟိုအသစ်သစ်သော innovation တွေကိုလှုပ်လာခဲ့တာနှစ်နှစ်သက်တိုက်ရှိပါပြီပထမတစ်နှစ်ကဆိုလို့ရှိရင် Tiger Crystal ကိုကျွန်တော်တို့စားသုံးသူတွေကိုမိတ်ဆက်ပေးတယ်ပေါ့နော်ဒီနှစ်ကတော့ကျွန်တော်တို့ Tiger Black ကိုမိတ်ဆက်ပေးတဲ့အခမ်းအနားဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် BR brand တွေအများကြီးရှိတယ်ပေါ့နော် BR brand တွေအများကြီးထဲမှာဘာကြောင့် Tiger ဟိုအစ်စ်ကိုပေါ့ထပ်ပြီးတော့မိတ်ဆက်ရတာလဲဆိုလို့ရှိရင်ねမြန်မာနိုင်ငံမှာရှိတဲ့ဈေးကွက်ကလည်းဟိုဘယ်လိုပြောမလဲကြီးထွားလာတယ်။နောက် Tiger ရဲ့ဟိုကြိုက်နေတတ်တဲ့သုံးဆွဲကြတဲ့စားသုံးသူတွေကလည်းများလာတယ်။ပြီးရခါကျစားသုံးသူတွေကလည်းအစ်စ်စ်ကိုလိုချင်တယ်။ပြီးရခါကျတော့မတူတဲ့ထူးခြားတဲ့အတွေ့အကြုံကိုလည်းပေးချင်တယ်။အဲ့ဒီရွယ်ချက်တွေနဲ့ပေါင်းဆက်ပြီးတော့အာရှကနေထွက်တယ်ဆန်အနက်ကနေမှချက်လုပ်ထားတယ်ပေါ့နော်။အနက်ရောင်ဒီလာကာပြာပေါ့เนาะဒါဟိုပထမအဦးဆုံးမြန်မာနိုင်ငံမှာရှိတဲ့ဥစ္စာကိုမိတ်ဆက်ပေးခဲ့ခြင်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်တဲ့ Tiger Brand ကလည်းဟုတ်ပါတယ်ကဘာကျော် brand လည်းဖြစ်တယ်လို့ကျမတို့ data တွင်းမှာလည်းနာမည်ကြီးနေတဲ့ brand မြန်မာနိုင်ငံမှာလည်းအများစုပေါ့เนาะစားသုံးသူတွေများစွာကြိုက်နေတတ်တဲ့ brand ဆိုတာသိရတာကျေးဇူးအများကြီးတင်ပါတယ်တဲ့။ဒါပေမဲ့အခုဘာကြောင့်ဒီဟာကခုနပြောသလိုစားသုံးသူတွေဘယ်လောက်ထိကြိုက်နေတတ်မဲ့အနေထားမှာရှိတယ်လဲဆိုတဲ့အခါကျတော့တို့တွေနေနေမျှော်လင့်ပါတယ်။ဘယ်လိုမျှော်လင့်လဲဆိုတော့ဒီစားသုံးသူတွေဟာအစ်စ်စ်တွေကိုရှာဖွေတယ်။နောက်ပြီးတော့ Tiger တွေရဲ့တစ်ခုချင်းတစ်ခုချင်းစီရဲ့ပုံမှန်ပုံစံတွေကမတူပါဘူး၊ကွဲပြားပါတယ်။အဲ့ဒီခါကျတော့သူ့မှာသွားရမဲ့ဟိုမတူတဲ့အခမ်းအနားတွေမတူတဲ့ပွဲလန်းတွေပေါ်မှာလိုက်ပြီးတော့ပေါ့နော်ရွေးချယ်မှုက Tiger ပေါ်မှာရွေးချယ်မှုပြောင်းသွားမယ်လို့မျှော်လင့်ပါတယ်နောက်ပြီးတော့လူတွေကလည်းမတူပွဲပြားခြားနာတာရှိတယ်ဒါလိုပဲအဲ့တော့ Tiger ပေါ်မှာရွေးချယ်တောက်သုံးမဲ့လူတွေကလည်းဟိုမတူဘဲနဲ့ပေါ့နော်ဟိုသူ့နဲ့တင်လျော်တဲ့အခါနာတွေတင်လျော်တဲ့ပွဲလန်းတွေမှာမတူတဲ့ Tiger ပုံစံတွေကိုရွေးချယ်တောက်မယ်လို့သူ့အနေနဲ့ထင်ပါတယ်ဒီ Tiger ဘောတက်ပြတဲ့အကြောင်းရင်းကဒီ Tiger ကဘက်ကဖိတ်တာရဲ့နောက်ပြီးတော့ Tiger ကတခုလောက်လိုက်တိုင်းလူငယ်တွေအတွက်ကိုဦးစားပေးပြီးလုပ်တယ်ဒီနေ့ပွဲမှာလည်းလူငယ်တွေအတွက်ဘယ်လိုမျိုးထူးခြားစမ်းသပ်မှုတွေပါမလဲပေါ့နော်နောက်ထပ်ဘယ် product အသစ်ထုတ်လဲဆိုကျွန်တော်တို့ရေကုန်မှုနဲ့တိုက်ရိုက်ချက်ဖြစ်ပါခင်ဗျာဟုတ်ဟုတ် Tiger ရဲ့အရသာဟိုဘယ်လိုပြောမလဲထိမိတယ်ပေါ့နော်ထိမိရတော့ကျွန်တော်တောင်းလိုက်လို့ရှိရင်ဗျာဟိုဘယ်လိုပြောမလဲအဝင်ကောင်းတယ်အဲဆိုတော့ကကြတော့အရင်ပြင်းရှော့ရှော့မဖြစ်ဘူးတောင်းလိုက်လို့ရှိရင်အဝင်ကောင်းတယ်နောက်ပြီးတော့ကျွန်တော်တို့လူငယ်ပိုကြိုက်တာဟိုဘယ်လိုပြောမလဲတက်တယ်ပေါ့နော်လူကအဲ့လိုပြောကြတာတော့အဆင်ပြေရယ်ကျွန်တော်တီမီမီရှိရယ်မိန်ကလေးအနေနဲ့လည်းတောက်လို့အဆင်ပြေရရတာမျိုးပါဟုတ်ကဲ့လာပါမှာအာဟုတ်ကဲ့ဒီပွဲကတော့ Tiger Brand Pack ကဖိတ်ကြားထားတာရယ်ပြီးတော့ဒီ Tiger Brand ဆိုရင်မြန်မာနိုင်ငံမှာရှိရယ်လူငယ်တော်တော်များလည်းကြိုက်တဲ့ brand ဖြစ်တယ်လို့စိုက်လို့ကြိုက်တယ်လည်း brand ဖြစ်တယ်အဲ့ကြောင့်မတက်ရောက်ဖြစ်တာပါအာဟုတ်ကဲ့ညီမတော့လည်းတောက်ကြည့်ပြီးပါပါပြီသူရဲ့အရသာပြောရမယ်ဆိုရင်ပေါ့နော်ဒီအာရှမှာရှိရယ်ဆန်နဲ့လည်းထုတ်ထားတယ်ပြီးတော့အရသာဘယ်လိုပြောမလဲတီမီတာပေါ့နော်စိုက်လို့ကြိုက်တဲ့အရသာတော့ဖြစ်နေရဲ့ရှင်ဟုတ်ဒီရောပါနော်ဒီ Tiger ကပေါ့နော်လွတ်လပ်ပြီးတော့ကျွန်တော်တို့ပျော်ရွှင်မှုတွေကိုနောက်တစ်ဆင့်တိုးစေနိုင်မဲ့အရသာအသစ်မျိုးဖြစ်တယ်ပြီးတော့တူရတာထူးထူးခြားခြားကျွန်တော်မြန်မာနိုင်ငံကအကောင်ဆုံးတူရ Black ပေါ့နော်အနက်ရောင်ပေါ့နော်ဒီအာရှရဲ့sorry ပေါ့နော်အဲ့ဒါနဲ့တူထုတ်လုပ်ထားဖြစ်တယ်အဲဒါကြောင့်ကျွန်တော်နဲ့လည်းကျွန်တော်ကအနက်ရောင်ရမ်းကြိုက်တယ်အဲကျွန်တော်နဲ့လည်းကျွန်တော်အနေနဲ့လည်းသဘောကျတယ်ပေါ့နော်။ဒါကြောင့် Tiger နဲ့ Tiger ကလည်းဒီလိုဖိတ်ကြားတာဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်ဒီဘက်တက်ရဖြစ်တာဖြစ်ပါရဲ့ခင်ဗျာ။ဟုတ် Tiger ကိုချိန်နေတက်ပါရဲ့။ကျွန်တော်ကအရင်တော့တော့ဒီ Tiger Black ကတော့ဒီနေ့မှ test လုပ်ထူတာပေါ့နော်။အရင်ကတော့တခြား Tiger ရဲ့တခြားအမျိုးမျိုးပေါ့နော်။တခြား Tiger ရဲ့ဟာတွေကိုရီးစမ်းဖြစ်တယ်။ကျွန်တော်တင်ငယ်ချင်းတွေအားလက်တဲ့ချိန်တွေမှာဖြစ်ဖြစ်ကျွန်တော်တို့ဆိုပြအလုပ်တွေအရန်များတယ်။အဲ့တော့ limit strike တွေများတယ်တကယ်ချင်းနေနဲ့စုံလိုက်တဲ့အချိန်မှာဖြစ်ဖြစ်ကျွန်တော်တို့ဥပမာ night object အချိန်မျိုးတွေမှာကျွန်တော်တို့ Tiger နဲ့ကျွန်တော်တို့နဲ့အများရန်ဘယ်လိုပြောထိတွေ့ဖြစ်နေတဲ့ brand ကိုတော့